စကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာမြို့နယ်အတွင်းရှိမြေသိန်းခံတောင်သူတွေစုပေါင်းပြီးတမရဥဝင်းမြင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ရဲ့မိန့်ခွန်းနဲ့ပတ်သက်ပြီးကြိုးဆိုထောက်ခံပွဲကိုဇူလိုင်လ17ရက်နေ့မနက်ပိုင်းမှာပြုလုပ်ခဲ့ပါတယ်။မုံရွာမြို့ဘောလုံးကွင်းကနေစတင်ကတမာတန်းမီပွိုင်နာရီစဉ်မုံရွာမြို့ဘောလုံးကွင်းအထိတပတ်ပတ်ခဲ့ကြပါတယ်။မုံရွာမြို့နယ်မအူပင်အုပ်လင်းဘူးချေရွာမြေသိန်းခံတောင်သူဥဝင်းအောင်ကမြေယာဧကပေါင်း24ဧကတင်းစေးခံရမှုအခြေအနေကိုအခုလိုပြောပါတယ်။ကျွန်တော်မြေအသိန်းခံတာကကျွန်တော်တို့မွန်ဝမျိုးကာကြီးကွင်းအတွက်1993ကကျွန်တော်အသိန်းခံခဲ့ရတာပါအဲ့လိုအသိန်းခံတဲ့ကာလတုန်းကလည်းကျွန်တော်ဘာတစ်ခုမှမျက်နာကြီးကြော်ကြီးနော်အရမပြောနဲ့ကျွန်တော်မှပေးမဲ့သူတောင်မရှိပါဘူးကျွန်တော်တို့ကချီလွတ်လပ်လို့အသိန်းခံလဲရတာအဲ့တော့အဲ့ဒီအသိန်းခံတာလာပတ်သက်ပြီးတော့ဧကပေါင်းကကျွန်တော်တို့24ဧကအသိန်းခံခဲ့ရတယ်အဲ့24ဧကထဲမှာသူတို့ကာကြီးကွင်းအတွက်ဆိုပြီးတော့သူတို့ဒါဟိုဥဒိတိုင်းပတ်ပြီးတော့ခတ်ရတာရှိပါတယ်အဲ့ဒီအပြင်ကကျွန်တော်ယာမြေတွေက 30.89 ဧကကျန်ရှိနေတဲ့မြေတွေကိုပိုရှံမြေအဖြစ်နဲ့ကျွန်တော်ပြန်လဲရလုံမှုအနေနဲ့တင်ထားတဲ့တောင်သူတယောက်ဖြစ်ပါတယ်1996-1999ခုနှစ်အတွင်းကမုံရွာမြို့နယ်ဇလုတ်ကျေးရွာအနီးရှိလေယာမြေများကိုတိုင်းရုံးတိဆောက်နိုင်ရေးအတွက်သက်ဆိုင်ရာအစိုးရဌာနကတင်ဆက်ခဲ့တယ်လို့ဇလုတ်ကျေးရွာမှတောင်သူတဦးကအခုလိုပြောပါတယ်တိုင်းရုံးဆောက်ထုတ်ဖို့ဆိုပြီးတော့သူကကျွန်တော်တို့တေဧကကို6,000 လုံးပေးခဲ့တယ်ဒါမှမဟုတ်ကျွန်တော်တို့ကတင်းသေးတဲ့မြေထဲမှာကျွန်တော်တို့မြေကမပါဘူးပူရှံမြေဖြစ်နေတယ်အဲ့ပူရှံမြေအတွက်ကျွန်တော်တို့ကပြန်လဲရယူခြင်းလို့မို့ကျွန်တော်တို့ကဒီကျိုးသူထောက်ခံပွဲလုပ်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီဥဒါနဲ့အဆင်မပြေပါဆက်လုပ်မလဲဆိုတော့ဒါကတော့ကျွန်တော်တို့ရဲ့သူတို့ရဲ့စစ်ဆေးချက်ပေါ်မူတည်ပြီးကျွန်တော်တို့လုပ်ရမှာပဲမုံရွာမြို့နယ်အတွင်းရှိမြေသိန်းခံတောင်သူများကစုပေါင်းလမ်းလျှောက်ရာတစ်လျှောက်မှာဗဟိုမြေစစ်ချမှတ်သောမူဝါဒ52ချက်အားကြိုဆိုပါ၏နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်လမ်းညွှန်ချက်၄ချက်အားကြိုဆိုပါ၏ဗဟိုမှုကိုလေးစားလိုက်တာပါလမ်းညွှန်မှုကိုလေးစားလိုက်တာပါစတဲ့ကြွေးကြော်တန်းတွေကြွေးကြော်ကကြိုဆိုထောက်ခံပွဲပြုလုပ်ခဲ့တယ်လို့သိရပါတယ်